มิงลาบาปริตาจีวีดีกันี่มารอนท่องเสชคุณกาทวชีทักเดเกมส์เรตติปันสิกุยเอชเชนเซการ์กาโกตินเซปิตัวมาพิบารีเซการ์โรส่งเปียทาร์เซยุนคุกุปยาตายามาซาเตมารีอาซองอูกายุยงเปียซีเนปีตนาเปียพามุตโชโกมิงเคียบารีเอรีนาปอกกวยมุตคุปเปียตัวปิโดอาซองอูเนยังกานีอปอกจีตบอกปอกทลาเคบารีนอตแคมมาเซโนฮอเซเลนสกีโกตุยแอมวิซาตาเอไลน์จาคออีไลน์กายันพิษทาร์เรตเวทุกข์ยาวนิราจาวจาวกาซิงโกเคบารีตูดีโลลาปิยารากาคู่สินโอตงจิงเมียวชิวาบีอีไลน์กาเลยันพิษเดตเวจาวกาเนียนาคันลายาบารีเอรีนาวมาเซโนอีไลน์กาเองโกเปียนลาเคปีตุยแอพีโกชามยาพิณิเคบารีเอรีนาวอลูมิเนียมเนกอปาวายาตชูโกชาโปยูเอเชเนตัวส่งเปียทาร์เรอซาอูตคู่โกปีลาเคบารีตะเกโรอีไลน์ฮาตุยแอชูเพนาฮองกาตโตกะลีซุเปียนิบีพิราจาววายาริโกยางชาปีชูเพนาอติโกเวชินิราเบพิบารีอีไลน์กาตุยแอวายาริโกเวซิโพอตเววายายาวเนตูเตียวโกเซตเวปีเอรีลูกาตูยูลาเดวายาริฮาชูเพนาอติเตียนเวလွယ်တဲ့ငွေပမာဏအတွက်မလုံလောက်တိပါဘူးဝါယာတွေပို့ပြီးတော့လိုအပ်လိမ့်မယ်လို့ပြောပါရီဒါကိုကြားပြီးနောက်အီလိုင်းကလည်းဆက်ကားအစမှမြင်ခဲ့ရတဲ့အဆောင်ဦးပြက်ကြီးစီလာရောက်ခဲ့ပါရီသူအဲ့ဒီနေရာကိုရောက်လာခဲ့ပြီးတော့အထဲမှာစတင်ပတ်သွားနေစဉ်အဆောင်ဦးထဲမှာတခြားသူတွေရှိနေတာကိုခံစားမိခဲ့ပါရီခဏလောက်ရှောက်ပတ်ကြည့်ပြီးနောက်အီလိုင်းကအစင်းမြက်နီးပညာသုံးကာကွယ်ရေးဝတ်စုံကိုဝတ်ထားလျက်ဂျမ်းအပေါ်လဲနေတဲ့အလောင်းဝင်နဲ့အလောင်းတွေဘေးမှာရှိနေတဲ့ခင်မီအော်တိုတနတ်တလက်ကိုတွေ့ရှိခဲ့ပါရီသူကတနတ်ကိုကောက်ယူလိုက်ပြီးတနတ်ကအော်တိုပွင့်လွှားခဲ့ပါရီအဲ့ဒီအချိန်မှာအလောင်းတလောင်းကအီလိုင်းရဲ့လက်ကိုဖမ်းဆွဲဖို့ကြိုးစားပါရီအီလိုင်းကလည်းကြောက်သွားပြီးတော့အိမ်ကိုပြန်ပြေးသွားခဲ့ပါရီအိမ်ကိုပြန်ရောက်တဲ့အခါမှာတော့သူ့ရဲ့အဖေဟာသူ့ကြောင့်အနားခံလိုက်ရတဲ့အကြောင်းမေးဖို့အတွက်စောင့်နေတာကိုတွေ့လဲရပါရီအီလိုင်းကသူ့တိုက်ခိုက်လိုက်တဲ့ကလေးဟာသူ့အမေမကောင်းကြောင်းကိုပြောခဲ့တာလို့ပြောပါရီဟော်ကသူ့သားကိုအမြဲခေါင်းမော့နေနိုင်စေဖို့အကြံပေးရန်ကြိုးစားပါရီဟော်ကသူ့ရဲ့အမေဟာသူ့ရန်ပွဲတွေမှာပါဝင်တာကိုဘယ်တော့မှမလို့ရှင်ဘူးလို့ပြောပြီးတော့သူ့ကြောင်းကိုမတွားဘူးဆိုတော့သူ့ရဲ့အလုံးမှကူညီပေးတင်တယ်လို့တိုက်တွန်းခဲ့ပါရီသူ့အကိုဂျင်မီက6နှစ်ကြာပြီးနောက်ထောင်ကနေထွက်လာတော့မှဆိုတာကိုလေအီလိုင်ကိုတိစေပြီးတော့ဂျင်မီရောက်လာတဲ့အခါမှာဟော်ကအီလိုင်ကိုနှစ်ယောက်စလုံးအပေါ်တောကတွေကြာလာတော့မယ်ဆိုတာကိုတိတာနေပါရီဒါကြောင့်ဟော်ကအီလိုင်ကိုဂျင်မီနဲ့ဝေးဝေးနေဖို့တောင်းဆိုထားပါရီจิมมี่ก็ฮอยะต้าอิ้งဖြစ်ပြီးอีไลน์ก็တော့มวยซาตาเตี่ยวပဲဖြစ်ပါดิจิมมี่เองก็เปลี่ยนยောက်ลาแกပြီးฮอเนี่ยอีไลน์တို့เนี่ยအတူกระดิกออกเนี่ยတင်းတင်းမမာညစာစားကြပါดิจิมมี่ก็ तू อ่ะဒီมาတစ်ပတ်နှစ်ပတ်လောက်နေမယ်လို့ပြောပါดิฮอကจิมมี่ကိုယ်တိုင်ခိုးရက်မှုတိုက်ခိုက်မှုเนี่ยมวยเยซีต้งซ้วยမှုရေလို့မျိုးတရားဝင်လုပ်ငန်းတွေမှာပါဝင်နေခဲ့တာကြောင့်သူ့ကိုတဘောမကြပါဘူးအဲ့ဒီနောက်မှာဆိုတော့ဂျင်မီဟာအီလိုင်းနဲ့စကားပြောဖို့ကြိုးစားခဲ့ပြီးသူ့ရဲ့အလုံရှင်အောင်ဖြစ်သူမူခင်းဘရင်တေလာအဲလီစီတယောက်တည်းထွက်လာခဲ့ပါดิဂျင်မီကတီလာစီမှာဒေါ်လာ6,000အကျွေးတင်နေခဲ့ပါရီတီလာကဒါကိုဘယ်လိုမျိုးဒါမှမဟုတ်အီလိုင်ကိုဖြစ်ရှင်းမလဲဆိုပြီးချိန်ချပါရီဂျင်မီကလည်းတီလာကိုဆက်တနတလက်နဲ့တွေ့လဲရတာကြောင့်ကြောက်သွားခဲ့ပါရီဂျင်မီကသူ့စီမှာပိုက်ဆံရှိပါတယ်ကိုနဲ့အတူပဲမရှိတာပါလို့ပြောပါရီတီလာကလည်းသူ့ကိုထွက်သွားပြီးတော့သူ့အတွက်ပိုက်ဆံယူပေးခဲ့ဖို့ချိန်ဝါလိုက်ပါရီအဲ့ဒီအချိန်မှာအီလိုင်ကစွန့်ပြတ်ဆောက်ဦးထဲမှာသူမယူပဲထားခဲ့တဲ့အစစ်မြက်နီးပညာသုံးဆက်တနအကြောင်းကိုအိမ်မက်မက်နေခဲ့ပါရီသူကလည်းချက်ချင်းအိယာကနေထလာခဲ့ပြီးညဖက်ကြီးအဆောင်ဦးစီပြေးသွားခဲ့ပါရီအဲ့ဒီနေရာမှာအလောင်းတွေအားလုံးမရှိတော့ဘဲနဲ့ဂျမ်းအပေါ်မှာတနတ်တာဂျန်ခဲ့တော့တာကိုသူတွေ့လဲရပါရီအီလိုင်ကတနတ်ကိုကလိုက်ပြီးတော့တနတ်ရဲ့ပျက်စီးမှုပုံစံအမျိုးမျိုးကိုတွေ့ရှိခဲ့ပါရီအဲ့ဒီနောက်တနတ်ကိုသူ့အိတ်ထဲထည့်ပြီးတော့အိမ်ကိုပြန်လာခဲ့ပါရီသူအိမ်ကိုပြန်ရောက်တဲ့အခါမှာတော့ဂျင်မီနဲ့ဟော်လိုစကားများနေတာကိုသူတွေ့ခဲ့ရပါရီအီလိုင်ကသူတို့ကိုမနှောက်ယှက်ဖို့ဆုံးပြတ်လိုက်ပြီးတော့အိမ်နောက်ဘေးကနေသူ့ရဲ့အခန်းကိုဝင်ခဲ့ပါရီအဲ့ဒီနောက်တနတ်ကိုသူ့အိတ်ရအောက်မှာလုံခြုံစွာချထားလိုက်ပါရီဂျင်မီနဲ့ဟော်လိုစကားများကြစဉ်အတွင်းဂျင်မီကတီလာကိုအကျွေးဆက်ဖို့ကိုရိုင်းစုဆောင်းထားရပြီးထဲကဒေါ်လာ6,000ပေးပြီးဖို့ပြောရန်ကြိုးစားခဲ့ပါရီဟော့ကဂျင်မီစီကနေဒီစကားကြားရတဲ့အတွက်ဒေါ်လာထွက်သွားခဲ့ပြီးတော့ပိုက်ဆံပေးဖို့ငင်းခဲ့ကတရားမဝင်လုပ်ငန်းတွေမှာပါဝင်ပတ်တက်နေစေဖြစ်တာကြောင့်အိမ်ထဲကနေမောင်းထုတ်ခဲ့ပါရီဟော့ကအီလိုင်းခိုးထားတဲ့ဝါယာကျိုးရီကိုလည်းရှာတွေ့ခဲ့ပြီးတော့ဒါဝီကိုပြန်ထားရင်ဒါမဟုတ်ရင်တော့ရဲကိုတိုင်လိုက်မယ်လို့တတိပေးခဲ့ပါရီဟော့ကအီလိုင်းကိုအလွန်စိတ်ပူနေတဲ့ပုံပေါ်ပြီးဂျင်မီလိုမျိုးအီလိုင်းကိုတခိုးတရမဖြစ်စေချင်ပါဘူးအဲ့ဒီနောက်မှာတော့ဟော့ကအီလိုင်းကိုတူနဲ့အတူအလုပ်ကိုခေါ်သွားပြီးတော့သူကသားနှစ်ယောက်အထဲမှာအချစ်ဆုံးသောသားဖြစ်တယ်လို့လည်းပြောခဲ့ပါရီဒါပေမဲ့သူ့ရဲ့ဆက်ရုံအထဲမှာထူးဆန်းနေတာတခခုကိုသူတတိထားမိခဲ့ပြီးတော့အီလိုင်းကိုကားထဲမှာစောင့်နေဖို့ပြောထားခဲ့ပါရီဟော့ကသူ့ရဲ့ရုံးခန်းထဲကိုဝင်သွားခဲ့ပြီးတော့ဂျင်မီတေလာနဲ့တေလာအကိုဒက်ပတိုနဲ့အတူပိုက်ဆံတွေကိုခိုးဖို့မိခံတစ်တာကိုဖွင့်ရန်စူးစမ်းနေတာတွေ့ခဲ့ရပါရီဂျင်မီကဟော့ကိုထွက်သွားဖို့တောင်းဆိုပေမဲ့ဟော့ကတော့လက်မခံခဲ့ပါဘူးထိတ်တန့်ရင်ဆိုင်ကြပြီးနောက်တီလာကစိတ်တူသွားပြီးတော့ဟော့ကိုတနတ်နဲ့ပြစ်လိုက်ပါရီဂျင်မီကတီလာကိုပြန်တိုက်ခိုက်ခဲ့ပြီးဒက်ကိုပြစ်မိသွားစေခဲ့ပါရီဟော့ဟာပွဲရှင်ပြီးတိတ်ဆုံးသွားခဲ့ရပြီးဂျမ်းအပေါ်လဲကြနေကဂျင်မီကလမ်းမအပေါ်ပြေးထွက်သွားခဲ့ပါရီ
ีลากระตีลูเซพี่นี่เนี่ยแทบโกและแท้มาปุ้ยทาเลียเจมี่ก็สิกตัวลากาตุยลุยเนี่ยตูเจมี่ก็ตับโผซาไลเคบารีเจมี่ก็ตุยไปสังเวซูเนี่ยตูมองปีลาเคปีอภิยงเทมาอารมณ์เนี่ยชินิกาปีนอเอ็งเปียนลาเล่เมลูเปียวเลียอีไลเนี่ยทัวลาเคบารีเอ็งก็เปียยาวเปียนเอาเจมี่ก็ตัวอปันพี่ขยี้ทัวโผอภิคุ้มพิวเช่ปีไลปีอีไลก็บาขอตัวพี่โผต้องสุขเคเดลูเปียวบารีอีไลก็ตานเนปัตเตปีดอเนเนตันตียาชินิเปเมตีปีดออายมทาเคบ่าวตูกะปิสิเวซาเตียนทุบโผปีดออาซองอูเอเทมาชาปุยเคเดตนะโกบาเทเคบารีเอรีนาวเจมี่เนอีไลโนกะซาเตียนถั่วขวาจาปีดอเจมี่กะฮอบาผิดเคเดเลซัวโกอีไลก็มาเปียวปะตีบ่าวตรุเอ็งกะเนถั่วตวาจาระเนตะเปียเนเทตีลากะตุยะลูไมอภเวเนตูเอ็งโกยาลาจาบารีตรุเรฮาเจมี่โกชาโลยาไนเมเนียไตโกชาจาปิเมชามะตุยเคบ่าวตีลาก็อลนตระถั่วตั้วပြီးတော့ဘယ်လိုပဲဖြစ်နေဖြစ်နေจิมมี่ရဲ့ခေါင်းကိုတူးလို့ချင်တယ်လို့သူ့ရဲ့လူတွေကအမိန်ပေးပါတယ်။နောက်တနေ့မနေ့ခင်းမှာဆိုတော့จิมมี่နဲ့อีไลน์တို့စားတောက်ဆိုင်ဒီဇိုင်းကိုရလာပြီးအစာစားဖို့ကားရက်ကြပါတယ်။စားစရာစားကြပြီးတော့อีไลน์ကစားတောက်ဆိုင်ထဲမှာဂိမ်းကစားခဲ့ပြီးจิมมี่ကတော့တီလာမရှာနိုင်စေဖို့သူ့ရဲ့ကားနံပါတ်ပြားကိုစပြောင်းခဲ့ပါတယ်။တစ်ဖက်မှာဆိုတော့အစစ်မြေကားခွဲရေးဝတ်စုံတွေဝတ်ဆင်ထားတဲ့အမျိုးသားနှစ်ယောက်ကအဲ့ဒီဆုံးပြတ်အဆောင်ဦးကြီးထဲမှာတနတ်ကိုရှာနေတာတွေ့နေရပါတယ်။อีไลน์ကဟော့ကိုဖုန်းဆက်ပေးမယ်။ဖုန်းကအပြည့်ပြန်မရခဲ့ပါဘူး။အီလိုင်ကဟော့အတွက်အတန်မက်ဆေ့ချန်ခဲ့ပြီးတော့သူခိုးခဲ့တဲ့ဝိုင်ယာတွေအားလုံးအတွက်တောင်းပန်ကအဖေကိုအလွန်ချစ်ပါတယ်လို့လည်းပြောလိုက်ပါတယ်။နောက်ဆုံးမှာဆိုတော့သူအကိုဂျင်မီနဲ့အတူရှိနေပြီးသူတို့ညောင်တာဟူအီကိုတွားနေတယ်လို့ပြောပြထားပါတယ်။နောက်တစ်ခါမှာဆိုတော့တီလာကဟော့တီပီယနောဟော့ရဲ့ဖုန်းကိုခိုးလာခဲ့တာကြောင့်အီလိုင်ရဲ့အတန်မက်ဆေ့ကိုနားထောင်နေတာတွေ့ခဲ့ရပါတယ်။သူကညီအကိုနှစ်ယောက်ဟာဘဲကိုတွားဖို့အတွက်စီစဉ်နေကြတယ်ဆိုတော့ကိုတိလိုက်ရပြီးတော့သူတို့ရဲ့အနောက်ကိုလိုက်ဖို့အစီအစဉ်ဆဆွဲခဲ့ပါရီညဖက်မှာဂျင်မီကပုံကွယ်တဲ့အနေနဲ့အီလိုင်းကိုအဖို့အချုပ်ကလပ်စီခေါ်လာပေးပါရီအီလိုင်းကအသက်14နှစ်သာရှိသေးပေမဲ့ဂျင်မီကတော့သူ့ကိုဒီနေရာခေါ်လာပေးခဲ့ပါပြီသူတွေကအကမဲ့မေလီဆွဲကောင်းမလေးနဲ့တွေ့ခဲ့ပြီးတော့သူမကသူတို့နဲ့ယဉ်ညီသွားခဲ့ပါရီဒါပေမဲ့ဂျင်မီကအရက်မူးတွားခဲ့ပြီးသူမနဲ့အတူကပေါ်ဆင်အပေါ်တက်ရကျူးစားလျက်မတင့်လျော်တာပဲဆားလုလာခဲ့ပါတယ်။သူတို့အားလုံးကအဲ့ဒီအချိန်လေးမှာသူတို့ဘာသာကြည်နူးနေကြပြီးဂျင်မီကပျော်ရွှင်မှုအတွက်ပိုက်ဆံများစွာကိုတုံးပစ်ခဲ့ပါတယ်။ဘေးစပွဲမှာထိုင်နေတဲ့လူတချို့ကဂျင်မီထိမ့်မရဖြစ်လာတဲ့အခါမှာသူ့ကိုမျက်စိတောက်ထောက်ကြည့်နေကြပါတယ်။ကလပ်ပိုင်ရှင်လီကသူ့ရဲ့တကားစောင့်ဝင်တဲ့အတူဂျင်မီကိုထိမ့်ဖို့ရလာခဲ့ပါတယ်။ဒါပေမဲ့ဂျင်မီကကြွဆန်းဆန်းဆက်ပြုတ်မှုနေခဲ့ပြီးနောက်ဆုံးမှာတော့သူကအဆပြီးတော့အထိုးခံလိုက်ရပါတယ်။အီလိုင်ဟာတနတ်ကိုအပြေးသွားယူခဲ့ပြီးတော့တကားစောင့်ကိုချိန်ချောက်လိုက်ပါတယ်။ပြုတ်ကျသွားတဲ့ဘီလက်ထိုးတန်တစ်ချောင်းကသူ့ကိုလန့်သွားစေခဲ့ပြီးခက်လက်လန်းကနေစပွဲကိုတနတ်နဲ့ပြစ်လိုက်ပါတယ်။ဟဲမက်ဝတ်ထားတဲ့နေရောက်ကလက်နက်အတုံးပြုတ်လိုက်တာကိုသတိပြုမိသွားပြီးတော့တီရှိရာနေရာကိုပါတိထွားခဲ့ပါတယ်။အဲ့ဒီနောက်မှာဆိုတော့တနတ်ကိုရှာဖို့သူတို့နှစ်ယောက်ကလည်းဒီနေရာကိုလိုက်လာကြပါတယ်။ဂျင်မီအီလိုင်နဲ့မီလီတို့တော့ယောက်စလုံးထွက်ပြေးကြပါမယ်။ဂျင်မီကပိုက်ဆံတွေအားလုံးထည့်ထားတဲ့အိတ်ကိုကလပ်မှာမိချင်နေခဲ့ပါတယ်။သူတို့တော့ယောက်အဲ့ဒီညအတွက်မိုတယ်တလုံးမှာနေခဲ့ကြပါတယ်။မိုတယ်အထဲမှာမီလီနဲ့အီလိုင်တို့အတူရှိနေကြစဉ်မီလီကအီလိုင်ရဲ့လက်အပေါ်မှာအမတ်လေးတစ်ခုကိုတတိထားမိခဲ့ပြီးဘယ်လိုမျိုးရလာတာလဲလို့မေးပါတယ်။အီလိုင်ကဒါဟာသူ့ရဲ့အရင်အမေနဲ့အဖေတို့သူ့ကိုပေးခဲ့တဲ့အမတ်ပဲလို့ပြန်ဖြေပါရီမီလီကလည်းသူမရဲ့အမေနဲ့အဖေတို့နှိမ့်ဆက်မှုကြောင့်ဖြစ်ခဲ့ရတဲ့သူမရဲ့လက်ပေါ်ကအမတ်ကိုပြလာခဲ့ပါရီသူမအိမ်ကနေထွက်ပြီးတက်ကြီးဘားတစ်ခုမှဝက်လက်စားလက်အကမဲ့တယောက်အဖြစ်ပါဝင်ခဲ့ရတဲ့အကြောင်းတွေမှာအဲ့ဒီအချက်ကအဓိကပဲဖြစ်ပါရီအဲ့ဒီနောက်သူတို့တောင်းရောက်အဲ့ဒီဘားကိုပြန်သွားကြပြီးအီလိုင်နဲ့ဂျင်မီတို့ဘားထဲဝင်ကတနပ်ပြလျက်အဲ့ဒီအထဲမှာရှိတဲ့လူအိုင်းကိုလက်မြောက်ထားခိုင်းခဲ့ပါရီဂျင်မီကိုအရှိမတိုက်ခိုက်ခဲ့တဲ့လူတွေကလည်းဒီနေရာမှာရှိနေကြသေးပါရီလူတွေကတနပ်အကြောင်းကိုတိထားတာကြောင့်အမိတ်တိုင်းကိုလိုက်နာကြပါရီဂျင်မီကသူ့အိတ်ကိုပြန်ရှာတွေ့ပြရနောက်သူတို့နေရောက်သူတို့ကားစီပြန်ပြေးလာကြပါရီဒါပေမဲ့တနတ်တွေနဲ့လူတွေကသူတို့အနောက်ကိုလိုက်လာကြပါတယ်။အီလိုင်ဟာကားတစီးကိုထူးဆန်းတဲ့တနတ်နဲ့ပြစ်လိုက်ပြီးတော့ကားကလေထဲအမြင့်ကြီးကိုလွင့်တက်သွားကပြုတ်ကျပျက်စီးသွားပါတယ်။အမျိုးသားတွေကလည်းသူတို့ကိုတိုက်ခိုက်ဖို့ကြောက်သွားခဲ့ပြီးမီလီအပါအဝင်တုံးရောက်တာထွက်ပြေးသွားကြပါတယ်။သူတို့အားလုံးကသူတို့ရဲ့ပိုက်ဆံတွေပြင်းရတဲ့အတွက်အလွန်ပျော်နေကြပါတယ်။အချိန်တချို့ကြာပြီးနောက်လက်နက်ကင်စစ်သားနှစ်ယောက်ကတနတ်ပထမဆုံးအကြိမ်အသုံးပြုခဲ့တဲ့နေရာကိုရှေ့ရခံလျာဘားကိုရောက်လာကြပါတယ်။သူတို့ကအစင်းမြေကရိယာတစ်ခုကိုထုတ်လိုက်ပြီးတော့အဲ့ဒီကရိယာတနတ်ကိုအတုံးပြုတ်နေတဲ့လူကိုပြတာပါလေ။နောက်တစ်ခါမှဆိုတော့ကားထဲမှာအီလိုင်ကသူတို့လုတ်ခဲ့တဲ့မြအိုင်အာတိုင်းကိုသူ့အဖေကကြိုက်မှမဟုတ်ဘူးလို့မီလီကိုပြောပြပါလေ။ဂျင်မီကကော်ဖီခွက်နဲ့ကားထဲကိုဝင်လာခဲ့ပြီးအီလိုင်ရဲ့စကားကိုကြားလိုက်တဲ့ပုံပေါ်နေပါလေ။အဲ့ဒီနောက်မှာဆိုတော့သူတို့သုံးယောက်ကဂျင်ငါးပွဲဟိုတယ်တလုံးကိုရောက်လာပြီးတော့ဂျင်မီကဟိုတယ်ဆုံးတဲ့အကြောင်းအီလိုင်ကိုလိန်ထားတဲ့အတွက်နည်းနည်းစိတ်မကောင်းဖြစ်နေပုံပေါ်နေပါလေ။ဂျင်မီဟာအီလိုင်အခန်းထဲမှာရှိနေစဉ်အခြေအနေနဲ့သူ့အဖေအကြောင်းတကယ့်အမှန်ကိုရှင်းပြပေးဖို့ကြိုးစားပါရီဒါပေမဲ့မီလီကသူ့ကိုကြားပြန်နောက်ဆက်လိုက်ပါရီဂျင်မီကသူ့ရဲ့မွေးစားညီလေးကိုစပြီးတော့ Q site ပေးလာပြီးဆိုတော့ဒီနေရာမှာကျွန်တော်တို့မြင်နိုင်ပါရီ
จิมีก้าไปสั่งตัวชูโกยูเลียขอเตะเทมาปูกากระซาบอคันเทกันในทัวร์ลาวารีเอดิญญามาอีลังกาทีบีอปอมาทอเรนเตนเซนในเดตเดงกันในเดซีฮอตีสงยาเชนจังโกตีดวางเขมารีเดนมาสโนฮอโกจิมีตาไลบีตัวใหญ่ไปสั่งในเดทเทปีตัวในโลเตนเซทาวารีตริงกูจ้าตัวเรียกคามาโรอีลังกาลงวันเนปิโดโดราทเวดวาเคบารีตุกาปูกาแคนดิกาเจมิซิโกปีตัวบารีอีลังกาอัตเตสเลนิตาชิเดปิโดกะลิวิโกปูกาแคนเดวินเควมาพิวราจาวตูเวลาเรคามาเยกาตุยานาโกซาไลเคบารีอีลังกาเจมิซิยาวลาเคปีอภิโกบาจาวตัลไลยาดาลิลูมีเคบารีเจมี่ก็สู้สวยเช่นเดียวกันยิ่งสู้เข้าไปรอตู้มาเปลี่ยนไม่ใช่บาบูโลเปลี่ยนเข้าไปแต่เช่นเดียวกันเบย์เยวียาวลาไปรอยี่อโกนี่เอาลงกูพันไล่จาวารีอีหลังหาเปลี่ยนไม่ใช่เด็กกะลีเดียวพี่ด่าจาวเยวีก็ตู้กูเอดีเนียมาเบย์ท้าเข้าจาวเบย์เจมี่ก็รอตัวเนี่ยตู้ขอดว่าเข้าจาวารียิ่งขึ้นมาอีหลังก็เจมี่เนี่ยสกับยกขึ้นพิบโผเยียชิโกขึ้นพิบเช่าต้องการเข้าไปเยียชิโกเลยตู้กูขึ้นพิบเช่าไปไล่ไปรอเจมี่สีขวานไปบารีเจมี่ก็พิสินเนี่ยปัตเตตมีอาจารย์ส่งกูอีหลังอาเปียบยาไปตันยามาสินอตีลากาตเด้งกันในเจมี่พังกันระยะเดียวจังตีเลยยาวารีเอดินยามาสินอตรู้มาชีตมีตันนัดด้วยเปียสีเวเนตุเยสแข่งกูมังโพตุยลุยกว่าเมงปีวารีอาเชิงคณะจะเปียนเอาตีลากาตุลุยเนตุเยสแข่งกูยาลาปีรอเยียชีวิกูซาเต็นไตไขวารีตัวเอกาเจมี่กูชาปีรอตาโพจูซาจาวารีอีหลังกาเดียยันเดเยียชีเดียสีกันในตัวยาชีเปียนเอาตันนั้นเนตุเปียนยาลาเขปีเจมี่เอเบกี้ยีกูตีชาสีกาลุไม่ด้วยกูซาเต็นเปียขับารีอเปลี่ยนแผ่มาเยวีก็มาสู้ตามาตู้ตาเดอจีนิตคู่อัดเปลี่ยนเส้นท่าจ่าพี่รอกากวยวัดส่งวัดเส้นท่าเนลุยก็อันเดียพี่เราเดอหงเนพี่เวนลาเขมารีจิมมี่เนอีไลโนฮะอเปลี่ยนกดทว่าลาจ่าพี่รอเยวีก็ตัวกดตาเขปีตัวกดเล่นชาบัวเมงปีมารีเอริเอชิมาเวตีลากะจิมมี่กูชาร์ตุยตัวเปลี่ยนปีตาผู้เปลี่ยนอีเขมารีแฮมเอวัดเส้นท่าเนลุยฮะเล็บเย็บบงตะลุงเนยาลาพี่รอเปียเทไลก็อีไลก็ลุยโนตชาลุไลอัดเวอเชิงกดตันตัวสีเขมารีตีลากะตุยเล่นกดเปียท่าซีโก้เตะจีอูดีนี่เข้าไปเอ็ดดี้ลุยก้ามิวตาที่เอาเนี่ยมิวต์มิติเอาพินิลาโก้ทบยาลาเข้าไปมิวตาก้าตูตาไก่ตัวในปีปิสโตโก้ต้องพิวในเดียจ้าวยันต์คูชิไปดากรออีไลฮาเลน่าดีโก้ต้องพิวในปีอันออลเลอร์เดสวันอาริชิเดโดรเน่ตุนีเดไดมันเชงก้าลาราจ้าวเมพเดโลอีไลโก้เชมเปียไปตูก้าอีไลอัสเซนเต้พเดคามาโดรเน่ปูปองในเดโลอคายมาเปียววิดอเลน่าโก้เปียนติงไลไปอเมียวตมีก้านอกแทกกระบะโก้ตัวเดตข้าเป้าคู่โก้แผ่นตีไลไปดาวิเมตโดนอุ้มมาทรวจความเข้มาจีโกตีลายเข้าไปช่วยทากีบารีตนาปีเชกาตีลาโกตัดปีไลปีสวยอภัยกันเลยเอเดียเชมาเทโกตัวเองลาจากาอเชงกันเลยปมมันเปลี่ยนเชตัวกีบารีเจมี่ก็นอกจากจะแทบีดอแพนซีขันเลยยาบารีกูเสลโมกันฮันดากาอีไลเนสกาลาบิโอบิดอเจมี่เปลี่ยนทรวจยามาพีบารีดาวิเมตขณะเล่าไปลุอติปีบารีตูมากาบาพิเคตเลยลุเมียส่งเสียบิเมอีไลก็ตูมากูเปียบยาปีพงเงี้ยสุเคบารีเอรีนอมิลีอีไลซีเอาลาเคปีตูมากูมีแนวคำมาตะเพ็ดไดมิชันกาลุยลุเบตูนี่เดติงกิตาลีและอปอมาอายังเต้าลาเคบารีสกาลีกาเลดินยามาเบสงแต่ตัวเคบารีจิชูเบกจ่าปริตามยาอาลงจิสุดูตินชิบายเคมี